sorry no mak, cik nak memilih lalu bah. Lu dia orang cakap ni ada mama tua ni pion ni nanti ni apa lu lumiu le? Mama cakap ni ada pion ni ramah bau ni. Mama yang lah awak kena tu itu lu bah ya. Kalau kau mula mesti tu tak mian kau mai lu pun lagi jangan jangan ni mah. Ah, papa sih jawab ya. Hari yang kau ni ali, hari yang mama ni tu mah, cik sura sahkan zami lah dah mama ye. Tua babi, kau ni kau ni lah cakap ni, tu dia siapa tu dia mah. Penana tu ada lebi. Penama mana? Tua ramai. Tiga sesi uno. ตัวจะคู่พี่ที่ยังก่อนเรื่องลงนานนานจริงยังมาอ่ะที่ก่อนลูกเลี้ยงเตะฮะเอ็นเตอร์เทนเนอร์มาเย็นแต่ไม่เลี้ยงลอยลาเดชิงคุยมาเปลี่ยนใจเกเรโอ้ยมาเวรเองนะจินนะเนสกาลิสฟงเล่เฮ้ยเนี่ยเลยเอ็งลาเมลาเมเนลาเล่มาหลังอาเบลาเนี่ยเก๋เปลี่ยวบ่าวบ่าวเปลี่ยวมาแล้วจะชิลูมันนี่อะไรวะลิช่วยกองลิลิกัน ฟงตัวนี้เล่นเช่าแล้วนี่มาบ่ฮะงาเป็นอะไรอุตส่าห์เนี่ยมีอะงาเล่าอ่ะมึงทุกคนเนี่ยงาวิจารณ์การเราเป็นอะไรดีไอ้กองเอ้ยคุณไม่ต้องเลยอะเลยเราไม่ชอบคุณนี่แสดงไม่สามีจริงเนี่ยเนาะงาเลยไม่ทราบว่าคุณเลี้ยลีบะเฮ้ยงาทำไงเสียงเหมือนกันนี่เล่นติดตามเอ้ยเข้าไปเข้ามาเลยอะยังไม่จีบอู้ดีนะฮะไม่ใช่ไรหรอกแล้วจะยังไม่จีบเหมือนกันงาเราจะรู้เป็นจีบตัวหรอมาใช่หรอไอ้สงงาไล่ปุ่มเลยบ้าเลยสนิท
ောင်းကျွန်တော်ဘာခေါ်လာရတာလဲ။နေရလေတခါလေးလေးကိုမောင်းလိုက်ပို့နေအောင်ဘာဖြစ်နေလဲ။ကဲဦးမေရှင်းစနာပါပြီ။ဟာမမဖူအောင်လေးပဲ။ဒါနဲ့ဒီပေါင်းနင်တို့အသိနေကြရလား။မြို့ကမင်းကြပြီပဲအချိုကောင်လေးဆိုတာလေ။ဟဲ့နင်ကဘာတော့ဟာနင်ကဘလို့ပြောထားလဲ။မင်းကလေးတွေကိုတံမိုးထားရမယ်လေ။တွေ့ခဲ့မင်းကလေးကိုလိုက်ပြီးဖွင့်ဆောင်နေနင်မရှက်ဘူးလား။ဟာမမလေတွေ့ရမင်းကလေးတွေဖွင့်မကြောက်တော့ပါဘူး။မမလည်းသိရသားနဲ့။မမကမင်းမင်းချင်းချင်းမိသွားလို့ပါ။ကဲငါရှိတော့မရှောင်းတော့မပြောမလိုက်ချင်ဘူးဆိုသွားအိမ်ပြန်တော့မပြန်ချင်ပါဘူးဟိုနေရာမမနာမနေချင်လားဟာတော်ပြီထက်ထက်ငါလုတ်ကြက်ရှိသေးတယ်သွားတော့ကဲခုမှချက်သွားပြီညစ်ကြောင်းလို့အားနာကြရင်နော်ဒါနဲ့မှထဲကျွန်တော်မမကိုလေမင်းမင်းချင်းချင်မိသွားလို့အဲ့ဒါကျွန်တော်ကူညီပေးပါလိုက်နေတာတို့တကယ်ချက်တာတေးကြရဲဆိုလို့ရှိရင်တော့ငါကူညီပေးပါမယ်ကျွန်တော်တို့တကယ်ချက်တာဘာမှထဲကူညီပေးပါနော်ကဲအေးဟုတ်ပြီဟုတ်ပြီလောက်မမရောင်းနေတာကြာပြီလားဟာကျိုးကောင်မင်းကမလို့ရောက်လာလဲနင်းမရောမထက်အိမ်ပါလေကျွန်တော်မောင်ကိုပြောစရာရှိလို့မထက်ကိုကူညီတောင်းလိုက်တာအော်တွေ့မယ်တွေ့မယ်အကောင်မသွားမသွားနိုင်ဘူးလေကျွန်တော်ပြောချင်တာလေးတွေနားထောင်မိပါအောင်ဒါပေမဲ့လည်းမင်းပြောချင်မရဘူးကျွန်တော်မမကိုချစ်နေတာမမလည်းသိမှာပေါ့အဲ့ဒါကျွန်တော်ဘယ်လိုသဘောရလဲဒီမှာအမှန်တိုင်းပြောမယ်တို့ကတို့ထက်ငယ်တွေကိုစိတ်မဝင်စားဘူးမင်းတို့လိုအရွယ်တွေကစိတ်ကစားတတ်တဲ့အရွယ်တိရော်လေးလှုပ်တာအစာရင်ခုန်တက်တာမင်းထက်ငယ်တဲ့ကောင်မလေးဒါမှမဟုတ်လို့ရှိရင်လည်းရွယ်တွေထွတ်ထွတ်လပ်လပ်လေးတို့တွားပြေးကြိုက်လိုက်ကျွန်တော်မမကိုပဲချစ်တာလေဗျာ။ဟာအငယ်တွေစိတ်ဝင်စားပါဦးဆိုမှနဲ့သွားရမယ ဘာပြောလို့လဲ။မမပြမှာလဲငါအဖြေမပေးရနဲ့ပဲ။နင်ကနောက်တယောက်ရသွားပြီပေါ့လေ။ဟမ်။ဘာပြောရလဲ။ဘာပြောရမှာလဲ။ဟိုမလေးခုနထိုင်နေတဲ့ကောင်မလေးက။အဲ့ကနင်ခုတွဲနေတဲ့ကောင်မလေးမလား။အဲ့ဒါကြောင့်မင်းတို့တက်ငယ်တဲ့ကောင်လေးတို့ငါမချစ်ချင်တာ။ဩ။ဟုတ်တယ်လေ။မမကကျွန်တော်ကိုပြန်မချစ်နိုင်တာ။အဲ့ကြောင့်နောက်တယောက်ရှာရတာပေါ့။ငါနဲ့မချစ်ဘူးလို့ပြောမိလို့လား။အဲ့ဒါဆိုမမကျွန်တော်ကိုချစ်လို့သုံးဝင်လို့နေလား။ဘာမှလာပြောမနေနဲ့။ဒီမှာနင်ကောင်မလေးနဲ့တော့တာရသားမှာ။အဲ့ကျွန်တော်ကောင်မလေးမဟုတ်ပါဘူးမမရဲ့ကျွန်တော်ငယ်ချင်းပါ။ဟမ်။တကယ်ကြီးလား။ခုမှရှက်မနေပါနဲ့တော့မမရဲ့။မမကျွန်တော်ချစ်တယ်မလားယ။တူကွာ။ဘာလဲလာပြောနေရလဲ။အမနော်။မမကျွန်တော်ပြန်မချစ်နောက်တစ်ယောက်ချစ်တယ်ချစ်တယ်ချစ်တယ်ဟုတ်ပြီလား။ဟန်တာလိုက်တော့မရယ်။ပြောထားပြီးသားနော်။အခုကတူကောင်လေးဖြစ်သွားပြီဆိုတော့တူစကားကိုနားထောင်ရမယ်။တို့ဒါဆိုဒါပဲဖြစ်နေရမယ်။ကောင်မလေးရင်းနဲ့ရှုပ်ရှုပ်ထူထူမနေရအောင်နော်။စိတ်ကြပါ။ဟောဒီကကောင်လေးကလေ။မမစိတ်တန်းကြနေပြီးတော့မညုံမညင်မဲနဲ့မင်းနဲ့ချစ်တော်ပေးမယ်နော်။နော်ကန်ကောင်နဲ့မနဲ့တွေ့ရတဲ့သောကံကောင်းနဲ့မရဲ့နာရှိွေရတာသောကံကောင်းနဲ့မရဲ့ချစ်သူဖြစ်ရတာ
magas no topia bide sula mane twi ma chin kou da ke da ma ye pyo ma chano ja shong twa da ka ba ma la song pyo le pyu si yo da lo ne chano ye ma ma